فبما نقضهم ميثاقهم لعناهم وجعلنا قلوبهم قاسية يحرفون الكلمة عن مواضعه ونسوا حظا مما رُبِّطوا به ولا تضلوا على جائنة منهم إلا قليلا منهم فاعوا عنهم وأدرك إن الله يحب المحسنين. เนาะอมกุก็เลยซิมิเป็นอินจิเนียร์ตะยิงอ่ะหัวตุตุจะอ๋อบ่เนาะดีซีเรียนดีซีเรียนยะซวยก็တော့ဒီ28ခုနှစ်ရဲ့ခုနှစ်လ2023မှာကျွန်တော်စီပြန်ဆက်လုပ်ခဲ့ပါတယ်အခုကျွန်တော်ယူထားတဲ့အမျိုးသမီးဟာမွတ်စလင်လူမျိုးကျွန်တော်ဗုဒ္ဓဘာသာမှာဆိုရင်လည်းအဲ့လိုပဲကျွန်တော်ဆိုရင်ဒီစာပေကျမ်းဂန်ရဲ့မှာဆိုလို့ရှိရင်ထာသ28ရက်48ဒီပြီးခဲ့ဦးတယ်ဘုန်းကြီးကကျွန်တော်ဆယ်ဝါ
juga di koran pono koran ngaco situ di ngaco pono ngaco di tubi ke deh lu dia apa deh. Dalam jenol ni awi ya di bangpai muzal di sah udah sah tu dia kan di bangpai deh cendiri kakek ya nyai si deh. Bah kakek leh tu lo jenol solusi buka pasar ni nanti macam solusi. Tapi leh tu tiba buka pasar kalau jenol namu orang. Tiba aku di Islam pasar ubi nanti macam ni leh Islam pasar kah mudi mudi namu orang. Ni malu di inang cara orang sah cara orang ni malu dalam lindra mabo no siang nak bersi deh bo aku aro bisa dah bo bisa dah so tu a longjo ikai cara angkai di mana main sih mo lindra mabo main sih ada bo ala nanti tu nanti biro tong la lau ni lo lo cai biro lo jua lah kalau tu kalau biro balik tak tema tak pinai mudi ni ada balas jasa le kue jasa sana le sih bo no ala om jong. Yang itu lah, kalipuan yang dekat, bapa mesti nam le, tu tu je setakat cawan ni le, nam le, uli. Ha, biar ubi lain macam ubi, tinggi lain wala, lain wala biar ada lain yang ubi lo. Ah, kuang wala, kalau mahu ubi lo ubi, sesen teh lai dah. Tapi muka lo tua tahu mana ni dah, tapi muka le, alu mesti dah macam teh wala. Ah, biar ada ni aja ni biro ti dah, alu sesen teh nak wala, alu mew. Tapi kahmat muka lo bu, tua kalo gaya, kuang mian sesen macam teh wala ubi lo, kalo lah biar pade wala. 我只剩一百万了。伊斯兰有没有有缘能办？巴比拉来说，就那路的，在他们那边，瓦拉里的，不比较就那不比较，发下的比拉的，瓦拉那不得比较，那发下的比拉的。哎呀，没眉毛，说的，不得把他的我说的，不得把他的我说的，不得把他的我说的，他的米的下来，你干嘛嘞？的。 俺都菩萨巴达，通嘎布，他菩萨巴达，我说嘎达了，莫布那菩萨巴达，我那菩萨巴达，我那，别别了，他菩萨巴达个皮亚个嘞，菩萨个嘞，俺都好么个，么好个，么明家个，俺他巴来说，露露金，叫那叫我表叔十三那是个老年皮的，俺那讲，还用说出来，老来，哎，都露里老来，没没有的没有，菩萨巴达的我太，比如些他们是家有开，哎，比如皮亚会表开。 哎，阿拉老明白喏，哦，阿百姓，除了苗的米的收入线，四大名牌的公路网喏，除了阿富阿富的利息的，哎，阿富阿富的比较多啊，哦，他妈有担心的，他们三家的，哎，除了内人老话的，哎，阿百姓老话的，哎，阿路外通的都多呗，第一单嘛，多久没收入线了？单嘛，他们三家一般就没收入线了，哎呀，没毛话包括呀，我不说，把大家第一个，第他们三家来有的。 time啊，他们时间来有点收入钱，除了把这，除了这些，这怕高了，是不？没呀，哎，把大家都要办的，是啦，没有的米，都要办的，哎，对吧？
နောက်ပြီးတော့ကျွန်တော်အမျိုးသမီးကအဲ့ထက်မှမှဒီမိုက်ရှိရနေပို့ပြီးတော့ရွှေ့ပြရတယ်ရွှေ့ဆူရတဲ့အခါကျတော့ဒါကိုယ်အတွက်တော့အခက်အခဲမရှိဘူးအဲ့သူ့ဘဝအတွက်တော့အခက်အခဲရှိတယ်ဒါသူ့ရဲ့အုံမြင့်ချရာဇာမဟုတ်တဲ့အတွက်ဟိုဘာသာမဟုတ်တဲ့အတွက်အဲ့ကျွန်တော်အတွက်တော့ဒါလွယ်တယ်ကျွန်တော်အတွက်ကတော့လွယ်တယ်သူ့အတွက်ကတော့ခက်တယ်အာအိမ်အောင်ကြပြီးတဲ့ကဖះစားလေးလိုက်ရွတ်ခိုင်းတာအဲ့လိုမျိုးတခုတကောက်အိမ်ခေါ်ပြီးတော့လည်းရွတ်ခိုင်းတာအာကလမနေဒီအပတ်ကြလို့ရှိရင်ဓမ္မစကြရွတ်ရမယ်နော်ဆိုလို့ရှိရင်စပြီးပြောတယ်ပဲထင်နေရအာညီမဒီရဲမေရောက်တရကြော်တယ်မှာညီမတယောက်မပါလို့လဲဒီဖះစားမဖြစ်မြောက်တာတော့မရှိပါဘူးဖြစ်မြောက်ပါတယ်အကုန်လုံး၁၀ရောက်လောက်ရွတ်လဲရတာပဲအဲ့ဒါကိုတက်တက်ကိုသူတို့ကဟိုအာနာပြတဲ့ပုံစံမျိုးပါတက်တွင်းမှာခွဲခြားဆက်ဆံခံရတော့အများကြီးပဲရှိခဲ့ဘူးလေဘာခွဲခြားဘူးလဲဆိုတော့ဟိုပြောမယ်ဆိုရင်ဆွမ်းနာကျွန်တော်ပြောလို့ပဲအရှိမပြောခဲ့သလိုပဲငယ်စဉ်တည်းကကျွန်တော်တို့ကိုဒီဗုဒ္ဓဘာသာဟိုကြီးငယ်တွေတငယ်ချင်းတွေအပေါင်းဖော်တွေတဲ့စကားပြောခဲ့ဘူးတဲ့ခေါ်ရင်တော့မှပဲအဲ तू ကတော့မွတ်စလင်လို့အဲ तू ကတော့ကလယ်မို့လို့ကျွန်တော်တို့ဒီဗုဒ္ဓဘာသာမှာမရှိခဲ့ဘူးဘယ်သူ့ကိုခေါ်အသားမဟင်ကလားဟုတ်လားတော့မသိအသားမဟင်ကလားပဲခေါ်တယ်အဲကျွန်တော်ကိုယ်တိုင်ကအခုအစ္စလာမ်အမျိုးသမီးကိုယူလာပြီးတဲ့နောက်ပိုင်းမှာဘာဖြစ်လဲဆိုတော့ဟိုကလားလို့ခေါ်ခံရတာရှိတယ်အခေါ်ခံရတာတော့အများကြီးပေါ့နော်တကယ်ချင်းမိတ်ဆွေတွေကလည်းခေါ်တယ်ကလာကလာဒါမှသူတို့ကသူချစ်လို့ပဲခေါ်ခေါ်စလို့ဟိုစနောက်ပြီးတော့ပဲခေါ်ခေါ်ပေါ့နော်ဒါပေမဲ့စအုံဆုံးပြောင်းလဲခဲ့တာကိုပြောပြတာပါဟိုခေါ်လိုက်လို့ချင်းရောက်ကလာမင်းဘာလုပ်နေအခုချိန်ဒီလမ်းပေါ်မှာတကယ်ချင်းနဲ့တွေ့ရင်ရောက်ကလာမင်းဘာလုပ်နေအဲဒါအဲ့လိုမျိုးပေါ့နော်အရင်တော့ဆိုလို့ချင်းလူမျိုးဘွားတော့ဆိုရင်တော့ဟောင်းဘာလုပ်နေမင်းမဘာကြီးလုပ်နေလဲဒီလောက်ပဲအခုကဘာဖြစ်လဲဆိုတော့ကလာကလာဆိုတဲ့ကောင်းစဉ်လေးရောက်မှာကျွန်တော်အများကြီးရုန်းကန်ခဲ့ရတယ်ကနောက်ဆုံးခေါ်လို့ရှိနေမှာကိုအောင်လဲလို့ပဲကလာအောင်ညီမတို့ဆိုလဲအဲ့လိုမျိုးကလမနာမည်အမေပေးထားတဲ့နာမည်တွေကသူတို့စစ်တပ်ထဲရောက်ပျောက်ကုန်တာအခလေးတွေကစားကလမပဲခေါ်တော့ခလေးတွေအဲ့လိုမျိုးငိုပြီးတော့လာတိုင်တာသူမိကခေါ်ပါစေလို့ကလာအမွေကလမဖြစ်တာဘာမှမဆန်းဘူးလို့အဲ့လိုမျိုးပဲနှစ်သိမ့်ခဲ့ပြရတာပေါ့နော်ဟိုတက်ထဲမှာနေတော့ကတော့နှိမ်ခံခဲ့ရတော့ကိုလူတော်မတိုးဘူးပဲထင်ခဲ့တာငါတို့မိသားစုတွေကဘရောမှလူတော်မတိုးတော့ဘူးကလာမိသားစုဆိုပြီးတော့ဟိုအသားမဲတာလဲသူတို့တော့ကအပြစ်ပဲအဲ့လိုမျိုးအသားမဲတာအစားဟိုညစ်ပတ်လို့မဲတာအဲ့လိုအနှိမ်ခံရတာပေါ့နော်ခါကြရဲ့လေမိုက်ကယ်ဂျက်ဆန်လိုမျိုးတော့ပေါင်းတင်ကောင်းမလားမသိဘူးအဲ့လိုမျိုးတော့စိတ်ကူးရင်လဲသူတို့စိတ်တို့လို့ပေါ့နော်ဒါမဲတာကိုနှိမ်ရမလားဆိုပြီးတော့အသားမဲတာလဲအပြစ်မှမဟုတ်တော့ဘူးနော်ဘာသာရေးကြောက်လဲမဟုတ်ဘူးဒါအသားမဲတာလဲမဲတဲ့လူမဲတဲ့ဖြူတဲ့လူဖြူတာပဲညီမတို့အစ္စလာမ်လဲမှဖြူတဲ့လူတွေအများကြီးပဲညီမတို့မောင်နှမတွေမှာညီမတယောက်ပဲမဲတာအစ္စလမ်နဲ့ဗုဒ္ဓဘာသာနဲ့အဲအစ္စလမ်နဲ့ခရစ်ယာန်နဲ့ဗုဒ္ဓဘာသာနဲ့ကလယ်နဲ့အတူတူလက်ရည်တပြည်ကြီးနေတဲ့အခါကျတော့အဲ့ဒါတွေမရှိဘူးတကယ်လည်းမရှိဘူးတယောက်နဲ့တယောက်ဖိမကူညီသွားတယ်တယောက်နဲ့တယောက်ဖိမကူညီသွားတယ်ဒီစစ်တပ်ကဝါဒမှိုင်းနေကြောင်းတာမြန်မာနိုင်ငံရဲ့အစ်စ်အစိုးရရဲ့ဝါဒမှိုင်းနေကြောင်းဒီလိုတယောက်နဲ့တယောက်ဟိုအမုန်းတရားတွေပွားနေကြတာအညီမတို့ဒီစီဒီယန်လောက်ပြီးတော့ဗောနော်ပြည်သူဘက်ကိုကူးပြောင်းခဲ့တဲ့အချိန်မှာဘာသာရေးခွဲခြားတာတွေညီမလုံးဝမတွေ့တော့ဘူးအခုညီမတို့စီဗီယန်လောက်တာဆိုလို့ရှိရင်တစ်နှစ်ကျော်ပြီပေါ့နော်တစ်နှစ်ကျော်ပြီနှစ်နှစ်ထဲမှာရှိနေပြီပြည်သူတွေနဲ့ဆက်ဆံကြလူမျိုးပေါင်းစုံပဲဘာသာပေါင်းစုံနဲ့လည်းညီမတို့တွေ့ခဲ့တယ်ဒါပေမဲ့ချစ်ခင်မှုတွေပဲရခဲ့တယ်ညီမတို့ဒီနေ့ချိန်ထိကလမဆိုပြီးတော့နှိမ်ခဲတဲ့လူညီမဒီနေ့ချိန်ထိမတွေ့ခဲ့ဘူးသေးဘူးတကယ်ပြောတာအဲ့လိုမျိုးညီမအခုအင်တာဗျူးတွေပဲဖြေလို့ရှိတယ်ညီမကွန်မန့်အောက်ထဲမှာအဲ့လိုမျိုးကလားလည်းဘာမှမဖြစ်ဘူးချစ်တယ်ဘာသာကြားဖြစ်ပေမဲ့လည်းအဓိကဟိုတယောက်တယောက်ချစ်ခင်မှုရှိဘူးပဲပေါ့နော်ကလာမလို့မချစ်ရဘူးဆိုတော့လည်းမရှိဘူးချစ်ခင်မှုမရှိရဘူးလားဆိုတော့ရှိတာပေါ့နော်အဲ့ဒါကြောင့်မလို့ဒီစစ်တပ်ထဲမှာနေတော့ကသူတို့ဘာသာဖြန့်တာတွေဒီစစ်တပ်ထဲမှာပဲဒီလိုမျိုးနှိမ်ချတာတွေရှိရအခုနောက်ဆုံးအနေနဲ့ပြောချင်တာကတော့ကျွန်တော်တို့ဒီခေတ်ဆက်ဆက်အာဏာရှင်ကကျော်တို့ဘာသာရေးပေါ်တွီတိုလှုပ်ဆော်ခဲ့တဲ့အမုန်းတရားတွေကိုကျွန်တော်တို့အနေနဲ့ဒီ generation မှာထားခဲ့ဖို့ပြောချင်ပါတယ်